ကဲကျွန်တော်ရဲ့ကားချစ်သူမိတ်ဆွေအပေါင်းဆက်ရွှင်လမ်းပါစီတောင်းစုမှုကောင်းများပို့တိုင်းဒီတစ်ခါကျွန်တော်ရောင်းချပေးမယ်ကားလေးဟာ Honda brand နဲ့ဟာ Honda Fit GT1 လေးပဲဖြစ်မယ်ခင်ဗျပဲခူးလိုင်စဉ်အီတန်းလေးနဲ့ဖြစ်မယ်တောက်လျှောက်အနက်ကလေးခင်ဗျာနော်ကား connection ကို show ကာလာဆေးပါးလေးဖြစ်မယ်ဗျာ1007ဖြစ်သွားမယ်ခင်ဗျာနော်1007လေးပါစေးသားလေးတွေညီတယ်ဗျာအော်ဆေးများများကြံတယ်ခင်ဗျာနော်တော်တော်များများကြံတယ်1007လေးလိုင်စဉ်ကလည်းအသစ်ခင်ဗျာ2028ကို3လပိုင်းပါခင်ဗျာတွင်ကန်းလေးတစ်ချက်လှပ်ပြပေးမယ်တာယာတွေအားပြည့်မယ်နော်ဒီလုံးသလုံးလုံးဝအလွင့်အလွိုင်းလေးထည့်လိုက်ရင်တော့ပိုလှသွားမှာပေါ့နော်ဒါတော့အတွင်ကန်းအရှိကောင်းကန်းနေမှာဆိုရင်ဒါကျွန်တော်တို့အတွင်လေသာစုကလေးတွေချက်နာစွတ်ပေးထားတယ်အော်တိုဂီယာလေးပါအဲကွန်လေးလည်းအေးမယ်နိုင်နေသွားမယ်ခင်ဗျာနော်1300cc လေးဆိုတော့ဒါတော့အလဲကားလေးဖြစ်မယ်ခင်ဗျာအပေါ်စီလင်စုပ်တာပြဲတာမရှိဘူးခင်ဗျာနော်ဘေးဆိုင်ကာဘာလေးတွေကအစနောက်ပုံလေးတစ်ချက်လှက်ပြပေးမယ်ခင်ဗျဒီမှာနော်လုံးဝအလွင့်နဲ့ချွတ်ရတရားမပါစေရပါဘူးစပယ်ဘက်ပစ္စည်းအစုံနဲ့ရပါမယ်ခင်ဗျရောင်းချပေးမှာ992မှာ8သိန်းညှိနှိုင်းရောင်းချပေးမယ်ခင်ဗျာနော်ဒုတိယမျိုးတော့ပဲခူးလိုင်စဉ်လေးနဲ့ရမယ်ဒါကျွန်တော်အခုစက်ကလေးတစ်ချက်နှိုးပေးထားတာပဲဖြစ်ပါတယ်ကီလိုကတော့2သိန်းနဲ့မှာ9000ပါခင်ဗျာကီလို2သိန်း9000နဲ့ရပါမယ်ဘက်ကန်နေပါလေဘက်ကန်နဲ့ပြန်စစ်ရမယ်ခင်ဗျာနော်အဲကောင်ကတော့တန်းအေးခင်ဗျာနော်လုံးဝအလွင့်အေးတကယ်အေးတာဒီကားလေးနဲ့ပတ်သက်ပြီးအရေးကြငွေချမ်းအလဲထက်အားလုံးအဆင်ပြေမယ်ခင်ဗျာနော်အရေးကြစိတ်ဝင်စားသူများအနေနဲ့တော့ကနဦးသွင်းငွေကားကြီးတန်းချင်း52ရာခိုင်နှုန်းလောက်တော့ပေးသွင်းရမယ်ခင်ဗျာနော်320လောက်တော့ဖြစ်မယ်ဒီကောင်ဆိုရင်320တပတ်လေးလောက်လာစီရတော့15သိန်း16သိန်းလောက်တော့ပေးသွင်းရမယ်ခင်ဗျာနော်အသေးစိတ်ကျွန်တော်ရေးပြီးပြပေးမယ်ကားလေးနဲ့ပတ်သက်ပြီးအသေးစိတ်သိကျင်နေဆိုရင်ကျွန်တော်ရဲ့ Viber ဖုန်းနံပါတ်09889338ကိုဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျာ39ကို093939995139ကိုလည်းဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျာကိုယ်တိုင်ကိုကြလာရောက်ကြီးစုကျင်နေဆိုရင်တော့ကျွန်တော်တို့ရဲ့ site တီနေရသည်အရှိတကုံမေးရဲကျော်စွာဝန်ဝေးလမ်းမကြီးရှိရက်ကွယ်ဂိဟောင်းမှတ်တိုင်အနီးမှာပါခင်ဗျာလုပ်ငန်းသုံးတက်စီအိမ်စီများစွာကျွန်တော်မှရှိတယ်အရေးကြငွေချမ်းအလက်ထက်အားလုံးအဆင်ပြေမယ်နော်ဟုတ်ကဲ့ကျွန်တော်ကတော့ကိုချမ်းမှာနောက်ဗီဒီယိုမှာပြန်လဲဆုံတွေ့ကြပါမယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ